တော့အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ကဒီအမေချန်နီယာမရဲ့အခြေခံမူတက်အကြောင်းကျွန်တော်တို့ဆွေးနွေးမယ်စကားဝိုင်းပေါ့နော်ဒီကတော့ဒီဆွေးနွေးပွဲမှာကျွန်တော်တို့ဘိတ်ဘက်ကွန်ပျူတာတက်ကတိုတွေဖြစ်တဲ့ကွန်ပျူတာတက်ကတိုမုံရွာကွန်ပျူတာတက်ကတိုပေါ်မော်ကွန်ပျူတာတက်ကတိုမစ်ချီနာပေါ့နော်ဒီကွန်ပျူတာတက်ကတို၃ခုကပေါင်းပြီးတော့စီစဉ်တဲ့ဒီဆွေးနွေးပွဲစကားဝိုင်းပေါ့နော်ဆိုတော့ဒီဆွေးနွေးပွဲစကားဝိုင်းကိုလာပြီးတော့ဒီပါဝင်ပြီးတော့ဆွေးနွေးပေးကြမယ်ဒီ participant တွေကိုလည်းကျွန်တော်တို့အကျေတင်ပါတယ်ပေါ့နော်ဆိုတော့အခုဒီဆွေးနွေးပွဲကိုနားထောင်မယ်လာပြီးတော့နားထောင်ကြမယ်သူတွေပဲကျွန်တော်ကျေးဇူးတင်ပါတယ်ပေါ့ကျွန်တော်ဆွေးနွေးပွဲကတော့ခုနပြောခဲ့သလိုပဲမေဂျန်နီယာမာရဲ့အခြေခံမူ1ပေါ့နော်ကျွန်တော်အခြေခံမူ1ကိုကျွန်တော်ဆွေးနွေးကြမယ်ပေါ့အမေဂျန်နီယာမာမှာဘယ်လိုအပိုင်းတွေပါတယ်အဲ့ဒီအပိုင်းလေးကိုစပြီးတော့ဆရာຫນွေရနေပြီးတော့စပြီးတော့ဆွေးနွေးပေးပါအောင်ဗျ။ဟုတ်ကဲ့ပါ။ကျွန်တော်ဘီဂျန်နီယာမှာဆိုလို့ရှိရင်ကျွန်တော်နန်းညွတ်ချက်အပြင်68ချက်ပါတယ်ပေါ့နော်။68ချက်ကိုကျွန်တော်တို့ကဒီသက်ဆိုင်ရာကျွန်တော်အခြေခံမူထဲမှာထည့်ပြီးတော့ဒီအေးဆွဲပြီးတော့ဒီဘီဂျန်ပရစ်ပဲပေါ့နော်။ဘီဂျန်နီယာမှာဆိုပြီးတော့ကျွန်တော်ဖြစ်လာတယ်ပေါ့နော်။အဲ့မှာဆိုလဲကျွန်တော်တို့ဒီလူတိုင်းအတွက်ကြီးသွေးပြောသောအခမဲ့ပညာရေးကိုပြည်내သွားရတဲ့အနေနဲ့ပေါ်ဆောင်ရမှာကျွန်တော်လိုက်လာရမယ်စီမင်းစီကန်နေဟူဝါရတွေရေးဆွဲရမယ်မဟာဗျူဟာတွေနဲ့ပတ်သက်တဲ့အကြံဉာဏ်တွေကိုဒီထဲမှာရေးသားထားတာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဒီမှာပေါ့နော်ဒီခုနပြောသွားသလိုမျိုးမေဂျန်နီယာမှာဆိုတာလူတိုင်းကျုံးဝင်ပညာရေးကိုပံ့ပိုးဖို့ပညာရေးကဏ္ဍမှာပုဂ္ဂလိကခန့်ကဏ္ဍတွေပါဝင်ပတ်သက်မှုတွေအပိုင်းပေါ့နော်ဒီအပိုင်းတွေအတွက်ကျွန်တော်တို့လမ်းညွှန်ချက်ပုံစံမျိုးတွေခုနပြောရဲ68ချက်ဆိုတာမျိုးတွေကျွန်တော်ကြားလိုက်ရတယ်ပေါ့ GM ပြဆိုတာဘယ်အပိုင်းလဲဘာလို့ဆိုလို့လဲဆိုတဲ့အပိုင်းကိုကိုပုံမြတ်ပြောပြလို့ရမလားဗျဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီပေါ့နော်ဒီဘီဂျန်နီယာမှာများရဲ့အခြေခံမူတိခါဆိုလို့ရှိရင်တော့ပြည်နယ်အစိုးရများတာလမ်းတူညီများမှုနဲ့ပြည်ချောင်းမှုမရှိတဲ့အခွင့်အများနဲ့၎င်းတို့ရဲ့စီရင်ခွင့်အတွဲလူတိုင်းပညာသင်ချောက်ခွင့်ကိုဖြည့်ဆည်းပေးရမယ်ဆိုတဲ့ချက်ပဲဖြစ်တယ်ပေါ့နော်အဲ့တော့ဒီအခြေခံမူတိခါပါဖို့ဆိုလိုတာလေဆိုတာကိုကျွန်တော်ဆက်ပြီးမှပြောရမယ်ဆိုလို့ရှိရင်ဒီပြည်နယ်အစိုးရတွေကဒီပညာရေးထောက်ပံ့မှုမှာနော်ပညာရေးထောက်ပံ့မှုမှာဒီအစိုးရကြီးပဲတက်တက်ဒီပြည်နယ်တွင်းမှာဒီပညာရေးကိုကောင်းတဲ့ဖွံ့ဖြိုးရမယ်မဟုတ်ပဲနဲ့ပေါ့နော်ဒီပုဂ္ဂလိကဥဆောင်တွေလည်းပါဝင်နိုင်တဲ့အခြေအနေဖြစ်အောင်လို့ပေါ့နော်ဒီပြည်내ဆိုရရာနေပြီးမှဟိုဟာဓာတ်ကြီးချမှတ်ပြရမယ်ဒုတိယအနေနဲ့ဆိုလို့ရှိရင်တော့ဒီကျွန်တော်တို့ကဒီပုံမှန်နော်တိုင်းပြည်ရာပုံမှန်လည်းပဲနေရဲ့အချိန်မှာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ဒီတိုင်းပြည်ရာအရေးပေါ်ကာလကြီးပြည်내ရာအရေးပေါ်ကာလကြီးဂျုံရာရဲ့အချိန်မှာပဲဖြစ်လက်နက်တိုင်းပြည်ပခါရီပြည်내တွင်းမှာပွားနေတဲ့အချိန်ခါမှာပဲဖြစ်ဖြစ်ပေါ့နော်ဒီပြည်내တွင်းမှာမိသိနေတာလေဒီပြည်내တို့ပြည်내ဓာတ်ကြီးတွက်ပေါ့နော်ပညာရေးတင်ယူခွင့်အခွင့်အရေးတွေကိုအမြဲတမ်းအမခံချက်ပေးပြီးတော့မှဖြည့်ဆည်းပေးရမယ်နောက်ပြီးကျရင်ကောက်ရပေးရမယ်လို့ဆိုလိုရပေါ့နော်ဆိုတဲ့အခါကျတော့ဒီပညာရေးကဏ္ဍပြည်내ပညာရေးကဏ္ဍမှာပုဂ္ဂလိကရဲ့အခန့်ခန္ဓာတွေပါဝင်လာနိုင်ဖို့နဲ့ဒီလက်နက်ကိုင်ပြိပခါတွေပွားနေတဲ့ချင်းကြီးမှာပဲဒီပုံမှန်ချင်းကြီးမှာပဲဖြစ်ဖြစ်ပေါ့နော်ပညာသူပညာသားရဲ့အားလုံးလွတ်လပ်စွာနဲ့ဒီပညာသင်ကြားနိုင်ခွင့်ရှိအောင်လို့ငယ်အစိုးရအနေနဲ့ဒီမူဝါဒချမှတ်တဲ့အပိုင်းလှုပ်ဆောင်မှုဒီလိုရမယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဗျာအမကခုနပြောတဲ့ဒီတနက်ကင်ပြိပခါတွေကြားထဲမှာလည်းကျွန်တော်ပညာရေးတွေကျွန်တော်အဆင်ပြေဖို့အပိုင်းပြီးနေဆိုရဆိုအပိုင်းကျွန်တော်ကြားရတယ်လက်ရှိကတော့ဖြစ်ပြန်နေပြီပေါ့ဒါပေမဲ့ကျွန်တော်တို့လက်ရှိပညာရေးအစနစ်ကောလက်ရှိဆိုတာပြီးခဲ့တဲ့ပညာရေးစနစ်ကောဘယ်လိုပုံစံမျိုးရှိကြလဲပေါ့ဒါကလည်းကျွန်တော်တို့ဆွေးနွေးရမယ်ပေါ့နော်ဒီအချက်တွေကလည်းကျွန်တော်မေ့ထားလို့မရဘူးအဲ့တော့ပြီးခဲ့တဲ့ပညာရေးစနစ်ကောဘယ်လိုပုံစံမျိုးရှိကြလဲပေါ့အဲ့ဒီအပိုင်းလေးကိုစပြီးတော့ဒီရှမအဇီရနေပြီးတော့စပြီးတော့ဆွေးနွေးပြပါအောင်ဗျဟုတ်ကဲ့မင်္ဂလာပါဒီကျမတို့ပေါ့နော်ပြီးခဲ့တဲ့ပညာရေးပေါ့အခုလက်ရှိပညာရေးစနစ်ဆိုပြီးခဲ့တဲ့ပညာရေးစနစ်ဆိုလို့ရှိရင်တော့ကျမတို့ပညာရေးစနစ်ကဒီဘ ਹੁ အစိုးရရဲ့အုပ်ချုပ်မှုအောက်မှာပဲရှိနေပြီးတော့ဒီပညာရေးအွန်လိုင်းခန်းစားခွင့်တွေကဒန်းတူညီများများရှိဘူးပေါ့နော်အခုကပညာရေးအတွက်လုံလောက်တဲ့အထောက်ပံ့တွေဆိုတာလည်းအများကြီးလိုအပ်နေတယ်ပညာရေးဆိုင်ရာလွတ်လပ်ခွင့်တွေလည်းမရရှိဘူးပညာရေးဆိုင်ရာလွတ်လပ်ခွင့်လို့ဆိုတဲ့နေရာမှာဒီဘာသာစကားသုံးဆွဲမှုတွေအခုကသင်ယူညွန်တန်းချမှတ်မှုတွေပေါ့နော်စသဖြင့်အဲ့ဒီနေရာတွေမှာအစိုးရဒီဗဟုအစိုးရကချမှတ်ထားတဲ့အတိုင်းပဲလိုင်းနာဆောင်ရွက်ကြတယ်။ဒါကြောင့်မို့လို့ဟိုကျမတို့တွေဟိုဆရာမတွေအကြောင်းသူအကြောင်းသားတွေအနေနဲ့ဒီသင်ကြားသင်ယူမှုမှာအခက်အခဲတွေကလည်းအများကြီးပဲကြုံနေရတယ်ပေါ့နော်။ဒါတွေကတော့အခုလက်ရှိပညာရေးအခြေအနေမှာဟိုကျမတို့တွေရင်ဆိုင်နေရတဲ့ကြုံတွေ့နေရတဲ့အခက်အခဲတွေဖြစ်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်။အမကျွန်တော်ကြားတာဒီဘာသာစကားအခက်အခဲဆိုတာလည်းကြားရတယ်ပေါ့။ဘာသာစကားအခက်အခဲတွေလည်းကြားတော့ဒီကိုပုံမြတ်တို့ဆိုလို့ရှိရင်ဒီဘိုင်းတွေတော့ပို့ပြီးတော့ရင်းနှီးမယ်ထင်ပါတယ်ပညာရေးကဏ္ဍမှာအဲ့ဒီဘာသာစကားနဲ့ပတ်သက်ပြီးတော့အခက်အခဲစိန်ခေါ်မှုတွေပါ
ဘာသာစကားဆိုင်ရာအခွင့်အရေးမရခဲ့တာတွေနဲ့ပတ်သက်ပြီးတော့ဗားရီများထပ်ပြီးတော့ comment တွေအနေနဲ့ဗားရီများပြောချင်နေတယ်ဗျ okay ပါခင်ဗျာ okay ကျွန်တော်တို့ဒီနေ့ခင်ဗျာစကားတင်ချောင်းခွင့်နဲ့ပတ်သက်လို့ရှိရင်တော့အရင်ပညာရေးစနစ်မှာဆိုလို့ရှိရင်ဒါတိတိချာချာထည့်သွင်းထားမျိုးမရှိဘူးပေါ့ဒီကျွန်တော်တို့ဒီဒီငါရခဲ့ပညာရေးစနစ်ကဘယ်လိုပုံစံမျိုးလဲဆိုရဲခါကျော်ဒီနေပြည်တော်မှာရှိတဲ့အစိုးရကနေပြီးတော့မှာသူရဲ့ဝင်ကြီးဌာနကနေတမတ်လိုက်တဲ့တင်ယုံညွန်တန်းအတိုင်းတို့တနိုင်ငံလုံးမှာရှိတဲ့မြန်မာဒေသရဲ့ဟိုတင်ချရရဲ့ပေါ့အဲ့တော့ကျွန်တော်နိုင်ငံကဟိုဆိုပြောရမယ်ဆိုလို့ရှိရင်အားလုံးတည့်ရဲ့အတိုင်းပေါ့ဒီမတူညီရဲ့အဝိဒေတာလက္ခဏာပွဲပြားတဲ့ဒီလူမျိုးစုတွေလူမျိုးစုတွေအားလုံးမိဒီနေထိုင်ကြရဲ့ဒေသဆိုဒီပညာရေးစနစ်မှာဒီတင်ယုံညွန်တန်းနေမှာဒါပမာစကားကိုပဲအသုံးပြုပြီးတင်ချထားရဲ့မှာကျွန်တော်တို့ဒီဘက်တခြားဒီပမာစကားကအမိခင်ပါစကားမဟုတ်တဲ့ဒေတာတိုင်းတိုင်းနေမြေမှာဆိုလို့ရှိရင်အလွန်ပဲဒါအခက်အခဲဖြစ်စီရေပေါ့နော်ဟိုဘယ်လောက်ထိတော့အခက်အခဲဖြစ်စီလဲဆိုတော့မူလရန်ပညာရေးကိုကြည့်မယ်ဆိုလို့ရှိရင်ဒီမူလရန်တက်ချမဲ့ចောင်းသားတွေကဒါသူတို့ရဲ့အမိခင်ပါစကားကိုပဲသူတို့နားလဲတက်ကြွကြတယ်ပေါ့နော်တော့ဒီလိုအွယ်ငယ်ငယ်လေးအချိန်မှာမိခင်ပါစကားတက်ကြွနေပြီမဲ့သူတို့တင်ကြရတဲ့စစအုပ်ချင်းတင်ကြရတဲ့စာရီရတာတခြားပေါ့နော်တခြားပါစကားအတိတ်တကူဖြစ်နေတဲ့အခါမှာလေသူတို့ရဲ့ပညာတင်ကြရေးကိုဒါအများကြီးအဟန့်တာဖြစ်စီရတဲ့ပုံမျိုးမှာရှိရပေါ့နော်အများကြီးအခက်တွေ့စီရနောက်တစ်ချက်ကပါလေဆိုတော့ဒီဆရာဆရာမတွေပေါ့နော်ဆရာဆရာမတွေရတယ်ဘယ်လိုပုံစံလဲဆိုရဲခါတော့ဒီကျွန်တော်တို့ဒီပညာရေးဌာနပေါ့နော်ပညာရေးဝန်ကြီးဌာနကနေပြီးတော့မှာချမှတ်လိုက်တဲ့တာဝန်ပေးလိုက်တဲ့ဌာနကိုတွားရောက်ပြီးမှာတွားပညာတင်ကြရတယ်ဘယ်လိုပညာတင်ကြရတဲ့အခါမျိုးမှာဆိုလို့ရှိရင်ဒီတာဝန်ချသွားတဲ့ဆရာဆရာမတွေကလူမျိုးစုသူတို့ရဲ့ဘာသာစကားတစ်ခုဖြစ်နေတယ်သူတို့တင်ကြမဲ့ပညာတင်တွေကဘာသာစကားတစ်ခုဖြစ်နေပေါ့အလုခါမျိုးမှာဆိုလို့ရှိရင်ဒီဆရာမအနေနဲ့လည်းဆောင်းသားတွေကိုတက်မြောက်အောင်တင်ပေးတက်မြောက်ဆိုတော့သူတို့တည်တည်ထိုက်တဲ့အရာတွေကိုတက်မြောက်အောင်တင်ပေးဖို့အတွက်ဆိုတာသူတို့အချင်းချင်းဆက်တွေ့ရမယ့်အရာပေါ့နော်ဆက်တွေ့ရမယ့်ဘာသာစကားမှတွေမတူညီရဲ့အတွက်အများကြီးအခက်အခဲတွေကြုံနေရရပေါ့နော်ဒါဒီပြီးခဲ့တဲ့ပညာရေးစနစ်မှာဒီဘာသာစကားလွတ်လပ်ခွင့်မရှိတာလေကျွန်တော်အရင်ကမှကြီးမားတဲ့စင်ခွန်မှုပြည့်ရဖြစ်ပြီးတော့မှဒီလွတ်လပ်ခွင့်မရှိမှုကြောင့်မလို့လေကျွန်တော်တို့ဒီဒေတာတွေမှာပညာတင်ဖို့ရအတွက်အခွင့်အလမ်းတွေအများကြီးထိခိုက်နေရပေါ့နော်โอเคပါခင်ဗျာဟုတ်ကဲ့ပါဗျာနောက်နောက်တစ်ခုอ่ะဗောเนาะဒီလိုမျိုးဘာသာစကားတွေခက်ခဲနေတယ်ရှိတယ်ဒါပြီးခဲ့တဲ့ပညာရေးစနစ်မှာခုနဒီဘယ်လိုပြောမလဲဟိုချုပ်ကန်မှုလွန်ကဲနေရဆိုတဲ့အပိုင်းမျိုးလဲရှမားတွေอ่ะဒီဆွေးနွေးပြီးတော့ရတယ်ပေါ့ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီလက်ရှိပညာရေးစနစ်ကနေအခုတော်တော်များများလည်းပြောနေကြတယ် Federal Democracy ပညာရေးပေါ့เนาะ Federal ပညာရေး Federal ပညာရေးဆိုပြောနေကြတယ်ဆိုတော့Federal ပညာရေးဆိုတဲ့အပိုင်းကတော့ဘယ်လိုပုံစံမျိုးရှိမှာလဲပေါ့အဲ့ဒါလေးကိုနည်းနည်းလေးဟိုဆရာຫນွေရနေပြီးတော့ဒီဖရပညာရေးဆိုတဲ့အပိုင်းလေးကိုနည်းနည်းလေးအဓိပ္ပာယ်ပေါ်ပေးပါလားဗျဟုတ်ကဲ့ပါကျွန်တော်ဖရပညာရေးဆိုတာဒီဘဟုဒီဖရပဘဟုအစိုးရတည်လဲပဲသဆိုင်ရာပြည်နယ်အစိုးရကိုကျွန်တော်ကပညာရေးနဲ့ပတ်သက်လို့လွတ်လပ်စွာစီမံခန့်ခွဲပိုင်ခွင့်ပေးရပါမယ်အဲနောက်တစ်ခုဒီပြည်နယ်အစိုးရတည်လဲပဲသဆိုင်ရာတက္ကသိုလ်ကျောင်းတွေကိုလည်းကျွန်တော်လွတ်လပ်စွာစီမံခန့်ခွဲခွင့်ပေးရပါမယ်ဒါမှသာလေတက္ကသိုလ်တွေကိုပိုင်အချက်ကွန်ရပြီးတော့ကျွန်တော်ကိုကြောင်းကိုတို့တဲ့ရေးတွေလုံနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါဖရပညာရေးလို့ပဲပြောပြောခုနပြောတဲ့ဒီပညာရေးစိန်ခေါ်မှုတွေမှာပဲပြောပြောကျွန်တော်တို့ပြီးနယ်ဆိုရဆိုတဲ့စကားလုံးလေးကတော်တော်လေးပါလာတယ်နော်ပြီးနယ်ဆိုရရဲ့လုံပိုင်ခွင့်ဆိုတဲ့အပိုင်းကြီးကျွန်တော်တို့မြင်ရတယ်ကြားရတယ်ဖရပညာရေးစနစ်ဆိုလို့ရှိရင်ဘို့ထုတ်ကိုင်းမှုကိုကျွန်တော်ရှော့ချမယ်ဆိုတော့ကျွန်တော်တို့အကုန်လုံးကနားလည်ကြတယ်နော်အဲ့လိုပဲကျွန်တော်တို့ခုဒီနေ့ဆွေးနွေးပဲကောင်းစဉ်ရာဆိုရင်ကျွန်တော်တို့ဘေဂျန်နီယာမာရဲ့အခြေခံမှုတက်ပေါ့နော်အခြေခံမှုတက်ပိုင်းမှာဆိုလေဒီဘီနယ်ဆိုရရဲ့လုံပိုင်ခွင့်နေပေါ့ဒီနယ်ဆိုရအနေနဲ့ဘာတွေလုပ်ရမလဲဆိုတဲ့အပိုင်းဥပမာလက်နုညီများမှုခွဲပြားမှုမရှိတဲ့ဒီခွဲခြားမှုမရှိတဲ့ပေါ့နော်ခွင့်ရရရှိဖို့တို့ရဲ့စီရင်စုတွဲမှာရှိတဲ့လူတိုင်းပညာသင်ကြားခွင့်ရရှိဖို့ဒီအပိုင်းတွေကိုသူအခြေခံမှုတက်အနေနဲ့ထည့်သွင်းပေးထားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒီအခြေခံမှုတက်ကဟိုတကယ်အလုပ်ဖြစ်ဖို့မဖြစ်ဖို့ဆိုတာဆိုကျွန်တော်တို့ရဲ့လက်ရှိပညာရေးစနစ်နဲ့ဆိုလို့ရှိရင်ဘလားလောက်ထိ fit in ဖြစ်မလဲပေါ့ဆိုတာကဒီအခြေခံမှုတစ်ဒီကျွန်တော်တို့နိုင်ငံမှာအလုပ်ဖြစ်ပါမလားအဲ့ဒါကိုရှမအစီဘယ်လိုမြင်လဲဗျအခြေခံမှုတစ်မှာဟိုပြောထားတဲ့အချက်တွေ啊ပေါ့နော်ပညာသင်ယူခွင့်အခွင့်အရေးတွေရရှိအောင်ဒီပြည်နယ်အစိုးရတွေကပြုလုပ်ပေးရမယ်တာဝန်တွေပေါ့နော်အဲ့ဒီမှာဆိုရင်ပညာရေးရဲ့ဝိသေသလက္ခဏာတွေနောက်တစ်ခုကဒီပညာရေးနဲ့အခြားဆက်ဆက်နေတဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ဖို့ဆိုတဲ့အချက်တွေကိုပြောထားရပါတော့နော်နောက်တစ်ခုကကြတော့ဒီပညာရေးမှာဒန်းတူညီများမှုရှိပြီးတော့ခွဲခြားဆက်ဆံမှုကင်းတဲ့ဒီပညာရေးအခွင့်အရေးတွေနဲ့ပတ်သက်လို့လည်းဖြည့်ဆည်းပေးရမယ်ဒီလိုင်းနာဆောင်ရွက်ရမယ်အချက်တွေကိုဖော်ပြထားရပေါ့အဲ့တော့ခါကြတော့ဒီအခြေခံမူတည့်အရာပြောထားတဲ့ပညာရေးအခွင့်အလမ်းတွေပေါ့နော်ဒီလူတိုင်းဖတ်မဲ့ပညာသင်ယူခွင့်ဆိုတာတွေကို
ဟိုတကယ်ကျမတို့လက်ရှိပညာရေးစနစ်မှာကျင့်သုံးနိုင်သလားဆိုတော့အခုအချိန်နေမှာတော့ဒီဟာမျိုးကျင့်သုံးဖို့ဆိုတာအခက်အခဲတွေနဲ့စိန်ခေါ်မှုတွေအများကြီးရှိပါတယ်ဒီအခက်အခဲစိန်ခေါ်မှုတွေကိုဖြေရှင်းနိုင်ဖို့အတွက်ဟိုကျမတို့ပြောနေတဲ့တောင့်တနေတဲ့ဟိုတော်လိုင်းရင်လွန်ကာလမှာအကောင့်ထည့်ပို့ကြမယ်ဆိုရင်ဒီဖက်ဒရယ်ပညာရေးစနစ်ဆိုတဲ့ဘောနော်ဖက်ဒရယ်ပညာရေးစနစ်အကောင့်အထည်ပေါ်ဆောင်လာနိုင်ပြီဆိုရင်တော့ခုနကတည်းကပြောသလိုဘ ਹੁ အစိုးရရဲ့အုပ်ချုပ်မှုအောက်မှာမရှိတော့ဘဲနဲ့ဒီနယ်အစိုးရတွေရဲ့ပညာရေးမှာလွတ်လွတ်လပ်လပ်ပေါ့နော်ဟိုစီရင်ပိုင်ခွင့်ကိုယ့်ရဲ့ဒေတာအတွင်းကိုယ့်ရဲ့ဒီနယ်အတွင်းမှာကိုယ့်ဒီနယ်ရဲ့လိုအပ်ချက်တွေကိုယ့်ဒီနယ်ပြည်သူလူတွေရဲ့လိုအပ်ချက်တွေကိုသိပြီးတော့မှဟိုလိုက်နာပြီးတော့မှဒါတွေကိုဖြည့်ဆည်းဆောင်ရွက်ပြီးတော့မှပညာရေးကိုအကောင့်ထဲပို့ဆောင်လာနိုင်မယ်ပေါ့နော်ဒီလိုလွတ်လပ်ခွင့်ကြီးရှိလာမယ်ဆိုရင်ကျမတို့ရဲ့စိန်ခေါ်မှုတွေကလျှော့ချလာနိုင်ပြီးတော့မှလက်ရှိမှာဖြစ်နေတဲ့အစိုးရကပညာရေးအတွက်လုံလောက်တဲ့အထောက်ပံ့တွေမပေးနိုင်တာပေါ့နော်နောက်တစ်ခုကတခြားပြည်နယ်တွေဟိုဝန်လံခံဖျားတဲ့ဒေသတွေမှာဆိုလို့ရှိရင်ကျမတို့လက်လန်းမမီနိုင်တဲ့ဟိုဝေးလံတဲ့ဒေသတွေမှာဆိုရင်ဆင်းရဲချို့တဲ့သူတွေချို့ယွန်းချက်အားနည်းချက်ရှိတဲ့သူတွေပေါ့နော်အဲသူတို့တွေဆိုလို့ရှိရင်ပညာသင်ယူခွင့်တွေကဆုံးရှုံးနေရတာအများကြီးရှိရပေါ့နော်ကျမတို့မြင်တွေ့ကြားနေရတယ်ပေါ့ဟိုတကယ်လို့ဒါကျမတို့ကဒီဖက်ဒရယ်ပညာရေးစနစ်ကိုအကောင့်ထဲပေါ်ဆောင်လာနိုင်မယ်ဆိုရင်တော့ဟိုဒီသက်ဆိုင်ရာပြည်နယ်အစိုးရတွေအနေနဲ့ကကိုယ့်ရဲ့ဒေတာတွေပညာရေးလိုအပ်ချက်တွေကိုဟိုလေ့လာသိရှိပြီးတော့အထောက်ပံ့ခေါင်းတွေပေးလာနိုင်မယ်ပေါ့နော်ဒီပြည်နယ်မှာရှိနေတဲ့တောင်းနေရွယ်ကလေးတိုင်းဒီစာသင်ခန်းတွင်မှာပညာသင်ယူခွင့်ရလာနိုင်မယ်။နောက်ပြီးတော့ဒီအရေးသွေးပြေဝတဲ့အခမဲ့ပညာရေးကိုလည်းပေါ်ဆောင်လာနိုင်နိုင်မယ်ပေါ့။ဒီ Application Principle မှာပြောထားတဲ့အခြေခံမှုအတစ်ကိုအကောင့်ထဲပေါ်လာနိုင်နိုင်မယ်လို့ယူဆပါတယ်ဟုတ်။ဒီအခြေခံမှုတစ်ကတော့ကျွန်တော်တို့အနေနဲ့ကောင့်ထဲပေါ်နိုင်မယ်လို့ကျွန်တော်တို့ယူဆရတယ်ဆိုတဲ့သဘောပေါ့နော်။အဲ့ဒါနဲ့ဆက်သက်ပြီးတော့ကျွန်တော်တို့စဉ်းစားမိတာပေါ့နော်။ဘာလို့ဆိုတော့ဒီအခြေခံမှုတက်မှာလူတိုင်းကလက်လန်းမိရဲ့လူတိုင်းအတွက်အခမဲ့ပညာရေးဖြစ်ရမယ်ဆိုတဲ့အပိုင်းကိုရေးထားတယ်ပေါ့အဲ့ဒါကိုရှေ့အရင်အစိုးရရဲ့လက်ထက်တုန်းကလေဒီလူတိုင်းကဒီအခမဲ့ပညာရေးဆိုတဲ့အပိုင်းကိုသူတို့လောက်သွားတာရှိတယ်ဆိုတော့အဲ့ဒီအခမဲ့ပညာရေးကဟိုတကယ်ရောထိရောက်ခဲ့သလားပေါ့အဲ့ဒါကဘယ်လိုချင်းကြီးရှိတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာနွေအဲ့ဒါလေးတစ်ချက်ဆွေးနွေးပေးပါလားဗျဟုတ်ကဲ့ပါကျွန်တော်အရင်အစိုးရတွေလည်းပဲဒီခမဲ့ပညာရေးဆိုပြီး education for all ပေါ့နော်အားလုံးအတွက်ခမဲ့ပညာရေးဆိုပြီးတော့ကျွန်တော်တို့ကြွကြော်ပုံကြွကြော်အတန်းနေနဲ့ကျွန်တော်တို့ဒီဆောင်ပုံတွေနဲ့လုပ်ခဲ့ကြတယ်တကယ်မဟုတ်ဆိုအမြင်ပြမှာတော့စိန်ခေါ်မှုတွေကတော့ရှိသေးပဲပေါ့နော်ဘာသာတော့ဘ ਹੁ ထုတ်ကန်မှုကနေမကင်းလွတ်တဲ့အတွက်ကြောင့်မလို့ဒီပညာရေးဖွဲ့စည်းရေးဒီလွတ်လပ်စွာစီမံခံရောင်းပိုင်ခွင့်မရှိတဲ့အတွက်ကြောင့်မလို့အခုကပြောတဲ့တန်တက်ချက်တွေနဲ့ကျွန်တော်တို့မှာလုံဆောင်ရတဲ့အတွက်ကြောင့်မလို့အောင်မြင်မှုအလောက်တွေမရခဲ့ဘူးပေါ့နော်တကယ်အခုနာခဲ့ကျွန်တော်ဖက်ဒရယ်ပညာရေးစနစ်ကိုပေါ်ဆောင်လာနိုင်ပြီဆိုရင်တော့အာကိုကျွန်တော်ပြောသလိုလွတ်လွတ်လပ်လပ်ကျွန်တော်ဒီစီမံခန့်ခါးပိုင်ခွင့်ရှိမယ်ဆိုရင်တော့ကို data နဲ့ကန့်ညီတဲ့ပညာရေးစနစ်တွေအတင်းညွန်းတန်းနေဒါတွေကိုကျွန်တော်ရေးဆွဲပြီးတော့ကောင်းတယ်ပုံမှန်ဆိုရင်တော့ဒီလူတိုင်းအတွက်ခမဲ့ပညာရေးရည်သွေးပြောသောပညာရေးဆိုတာပြလာမယ်လို့ယူဆပါတယ်ခင်ဗျာဟုတ်ကဲ့ပါဆိုတော့ဒါဆိုတော့ဒီရှေ့တုန်းကကျွန်တော်လုပ်ခဲ့တဲ့ဒီ Education for All ဆိုတဲ့ program ကဒါဒီဘောချုပ်ကန်မှုအကောင်လုံးနေဆိုတဲ့သဘောပေါ့နော်ခုအပေဂျန်နီယာမားမှာခြေခံမှုတက်မှာလေသူကအစိုးရလို့ကိုမတုံးဘူးတော့ပြည်နယ်အစိုးရဆိုပြီးတော့တုံးတယ်ပြည်နယ်အစိုးရတွေကသူရဲ့စီရင်စုထဲမှာရှိရဲ့ဒီပြည်သူပြည်သားတွေရဲ့ပညာရေးကဏ္ဍကိုတာဝန်ယူရမယ်ဆိုတဲ့အပိုင်းကိုအဓိကရှိရတာပေါ့နော်အဲ့တော့ပြည်နယ်အစိုးရအနေနဲ့ဒီပညာရေးကဏ္ဍတွေကိုတာဝန်ယူမယ်ဆိုလို့ရှိရင်ဘယ်လိုအပိုင်းတွေကိုဆက်ဖို့အဓိကထားပြီးတော့တာဝန်ယူရမလဲဆိုတဲ့အပိုင်းတွေကိုဘုံမြတ်ကနေပြီးတော့ဆွေးနွေးပြပါအောင်ဗျဒီပြည်နယ်အစိုးရတွေအနေနဲ့သူရဲ့ဒီသင်ချားနိုင်မှုပညာရေးစနစ်ကိုကောင်းထည့်ဖို့ရဲ့အခါမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပေါ့နော်။ဟိုဘာကြီးလုံးတင်လဲဆိုရဲဟာကိုဘယ်လိုဆွေးနွေးရမလဲဆိုလို့ရှိရင်တော့အရင်ဆုံးဒီပြည်နယ်ထဲမှာဘယ်လိုမျိုးမီတင်နေထိုင်ကြလဲပေါ့နော်။ဘယ်လိုလူတွေနေထိုင်ကြလဲဘယ်လိုလူမျိုးနေထိုင်ကြလဲဆိုတော့ကျွန်တော်အရင်ဆုံးလေ့လာမယ်ပေါ့နော်။ဆိုတော့ကျွန်တော်နိုင်ငံကဒီဘဟုပြည်တော်စုအဆင့်မှာပဲဒီတိုင်းနာတွေကလူမျိုးစုခွဲပြားနေရတယ်မဟုတ်ဘူးပေါ့နော်။ကျွန်တော်ပြည်နယ်တစ်ခုတည်းမှာနေထိုင်တဲ့လူမျိုးစုတွေကလည်းသူ့ data နဲ့သူအပြန်ပြီးတော့မှဖွဲ့ပြရမျိုးရှိရဲဆိုတော့ဒီဥမာကျွန်တော်တို့ချိန်ပြင်းနေမှာတခုရဲမှာဆိုလို့ရှင်လေချိန်ပြင်းနေမှာနေနေရဲမျိုးနဲ့ဆိုရင်အများကြီးရှိရဲအဲ့မျိုးနဲ့ဆိုတခုချင်းစီခိုင်းရလဲတို့ရဲ့ကိုပိုင်ချင်းချိန်မှုနဲ့ကိုပိုင်ဝိတ္တာလက္ခဏာရှိရဲပေါ့နော်ကဲအားဆိုရင်ကျွန်တော်တို့နည်းနည်းလေးခြေဆက်သွားလိုက်မယ်ပေါ့နော်အဲခုနက question ကိုပဲကျွန်တော်ပြန်ကောက်မယ်ဆိုရင်ဒီပြည်နယ်အစိုးရတွေအနေနဲ့ပေါ့ဒီပညာရေးကဏ္ဍတွေလူတိုင်းလက်လန်းမီရဲ့ပညာရေးဖြစ်ရမယ်အခမဲ့ပညာရေးဖြစ်ရမယ်ဆိုရဲဒီကဏ္ဍကိုပေါ့နော်အကောင့်ထဲပေါ်မယ်ဆိုလို့ရှိရင်ပြည်နယ်အစိုးရတွေနဲ့ဘာတွေလောက်ရမလဲဆိုရအပိုင်းကိုဆရာနွေကနေဆက်ပြီးတော့ဆွေးနွေးပေးပါဗျာ
တော့ဒီ idea ပြတ်သွားတော့ခမဲ့ဘူလာတန်းပညာရေးလေတန်းပညာရေးထက်တန်းပညာရေးကိုပေါ်ဆောင်ဖို့ဆိုရင်ပြည်နယ်အစိုးရပညာရေးဖွဲ့စည်းရေးမကပေါ့နော်ပုဂ္ဂလိကပညာရေးဖွဲ့စည်းရေးနဲ့ပတ်သက်တဲ့မူဝါဒတွေစီမင်းစည်းကမ်းသတ်မှတ်ချက်တွေစာရင်းစာညွှန်းတွေကျွန်တော်ဒါလေးရေးဆွဲရမယ်ပြီးကျွန်တော်ရေးနှစ်ရှည်စီမံကိန်းနှစ်တူစီမံကိန်းတွေလည်းကျွန်တော်ရေးဆွဲရမယ်ပညာရေးအမျိုးသားပညာရေးမဟာဗျူဟာပုံစံမျိုးတွေလည်းကျွန်တော်ရေးဆွဲပြီးတော့ပေါ့နော်အောင်မြင်အောင်ပေါ်ဆောင်မှတာလေးရဲ့အတွေ့ပညာရေးစနစ်ဒီပုံမူပြီးတော့အားကောင်းလာပြီးတော့အောင်မြင်မှုတွေရရှိမှာပါပါကျေးဇူးတင်ပါတယ်ဒါကတော့ဟိုခုနပြောတဲ့ဒီပြည်နယ်စိုးရွားတွေကနေပြီးတော့ဒါလှုပ်ဆောင်ရမယ်ဆိုရယ်ဗန်ကန်တာပေါ့နော်တာဝန်ဝတ္တရားတွေဆိုရယ်အပိုင်းပေါ့ဆိုတော့ဒါပြည်နယ်စိုးရွားတွေလောက်ရမယ်အပိုင်းဒါဆိုလို့ရှိရင်လက်ရှိပညာရေးစနစ်မှာလဲပတ်နေတဲ့အကြောင်းတွေရရှမားတွေအနေနဲ့ဆိုရင်ဘာတွေပြင်ဆင်ထားဖို့လိုအပ်မလဲပေါ့အဲ့ဒါအပိုင်းကိုရမအစီစပြီးတော့ပြောပြပါလားဗျဒီအကြောင်းတွေအနေနဲ့ဒီအခွင့်အရေးတွေကိုပေးနိုင်ဖို့အခမဲ့ပညာရေးကိုအကောင့်ထဲပေါ်နိုင်ဖို့ဆိုရင်တော့ဟိုဆက်ဆံမားတွေနေနေရဒီကျောင်းတောင်းသားတွေရဲ့လိုအပ်ချက်ပေါ့နော်ကျောင်းသားတွေဆိုတာတက်ကိုကျောင်းနေတဲ့ကိုယ့်ရဲ့ဒေတာတွင်မှာရှိနေအခုလက်ရှိဟိုဖက်ဒရယ်ပညာရေးစနစ်မဟုတ်တဲ့အခါကျတော့ဒီအခုလောလောဆယ်ဘိုးအုပ်ချုပ်မှုရဲ့အောက်မှာဆိုလို့ရှိရင်ဒီဆံမားတွေကဘလိုတွေဖြစ်နေကြလဲပေါ့နော်ဒီဘလိုပုံစံနဲ့သွားနေကြရတယ်လဲဆိုတာကိုပဲအရင်ဆုံးဒီအခက်အခဲကိုပဲအရင်ဆုံးပြောပြခြင်းနဲ့ပေါ့နော်ဒါမှဒီဘလိုလုံးဆောင်ရမလဲဆိုတာကိုပြင်ဆင်လို့ရမှာပေါ့နော်အခုလက်ရှိကဘလိုဖြစ်နေလဲဆိုတော့ဆံမားတွေကတက္ကသိုလ်တစ်ခုကပေးလိုက်တဲ့ဟိုသင်ပေါ့နော်ဆရာမဟိုထရိနီလိုင်စင်ပေါ့နော် teacher training license ကိုပေးလိုက်ပြီးဆိုတဲ့အချိန်မှာပဲဆရာမတွေကဟိုကြားတဲ့ဒီဘဟုအစိုးရကနေတာဝန်ပေးလိုက်တဲ့နေရာပေါ့အဲ့နေရာကိုသွားပြီးတော့တာဝန်ထမ်းဆောင်ကြတယ်အဲ့ဒီအချိန်မှာအဲ့လိုတာဝန်ထမ်းဆောင်ကြရတာဖြစ်တဲ့အတွက်အဲ့ဒီနေရာဒီကိုနဲ့လုံးဝဟိုပေါ့fit မဖြစ်တဲ့နေရာမျိုးရောက်သွားတာမျိုးရှိရပေါ့။တစ်ခါမှမရောက်ဘူးတဲ့နေရာ။ဒီဒေတာရဲ့ယဉ်ကျေးမှုဒလေထုံးတန်းတွေကိုလုံးဝလလန်းမမီတဲ့နေရာပေါ့။အဲ့လိုနေရာကိုရောက်သွားတယ်။ဘာသာစကားကစယဉ်ကျေးမှုကစကိုယ့်ပဲယုံကြည်မှုကစဘာမှမတူညီတဲ့ဒေတာကိုရောက်သွားတယ်ပေါ့။အဲ့လိုရောက်သွားတဲ့အခြေအနေမှာဒီအခက်အခဲတွေဆိုတာကတော့တကယ်ကိုအများကြီးပါပေါ့။အခုမှတီချာလိုင်စင်ရပြီးတော့သွားလိုက်တယ်အဲ့ဒီကိုရောက်တဲ့အချိန်မှာဘာသာစကားကိုတောင်မှနားမလည်တဲ့အခြေအနေမျိုးပေါ့နော်အဲ့ဒီလိုမျိုးတွေနဲ့ရင်ဆိုင်ပြီးတော့မှကိုတင်ကြားရမယ့်ဘာသာရပ်ကိုတင်ကြားတဲ့အချိန်မှာတောင်ဘလို့ဖြစ်နေလဲဆိုကျောင်းသားနဲ့တင်ကြားတဲ့ကလေးတွေနဲ့ကိုနဲ့ရဲ့ဒီဆက်သွယ်ပြောဆိုတဲ့ဘာသာစကားကဟိုလုံးဝကျောင်းသားရောကိုရောနားမလည်တဲ့ဘာသာစကားမျိုးပေါ့အဲ့ဒီလိုမျိုးတွေရင်ဆိုင်ရတယ်အဲ့ဒီအချိန်မှာဘလို့ဖြေရှင်းရလဲဆိုရင်ဒီကျောင်းမှာအရင်တုန်းကတော့ဘယ်လိုပြောရမလဲအကူလို့ပြောရမလားအဲဒီထောက်ပံ့ပေးနိုင်မဲ့သူပေါ့နော်သူကဝန်ထမ်းတော့မဟုတ်အစိုးရဝန်ထမ်းမဟုတ်တဲ့ဒီပြည်နယ်မှာရှိတဲ့ဟိုတယောက်ကနေပြီးတော့မှသူကအကူအညီပေးပြီးတော့ဒီတင် जा တင်ယူရေးမှာအဆင်ပြေအောင်ဆောင်ရွက်နေကြရတယ်ပေါ့ဒါကလုံးဝကိုအထမအိုးဆုံးကြုံတွေ့ရတဲ့အခက်အခဲတစ်ခုပေါ့နော်အဲ့ဒီအချိန်မှာဘာဖြစ်ကုန်ကြလဲဆိုတော့ကလေးတွေကအဲကိုကမတင်ချဘာသာရပ်ကိုတင် जा ရတယ်အင်္ဂလိပ်ဘာသာရပ်ကိုတင် जा ရတယ် language ကိုတင် जा ရတယ်ဆိုတဲ့နေရာမှာအခက်အခဲတိတ်မရှိဘူးဆိုရင်တော့တခြားဘာသာရပ်တွေဖြစ်တဲ့ဟိုအတုံးချဘာသာရပ်တွေကိုတင် जा တဲ့အခါမှာတော့ပြဿနာတွေကအများကြီးပဲရှိရပေါ့ဒါကတော့ဘာသာစကားပြဿနာတစ်ခုပေါ့နော်ဒီနောက်တစ်ခုကကြတော့ចောင်းသားတွေကအခက်အခဲတွေအမျိုးမျိုးနဲ့ဒီသူတို့ရင်ဆိုင်နေရတဲ့ဆောက်ဝတ်နေရေးအခက်အခဲပေါ့အဲ့ဒီအခက်အခဲတွေကိုကြတော့ဆံမတွေကဘယ်လိုမျိုးဟိုဖြေရှင်းပေးနိုင်မလဲပေါ့ဆံမတွေကတော့ဘယ်လိုလဲဆိုတော့ចောင်းကိုရောက်လာတဲ့ចောင်းသူចောင်းသားကိုပဲဒါလည်းသူတို့ရဲ့တာဝန်ကဟိုပညာရေးကိုဟိုပေးနိုင်ဖို့စူးစမ်းရတဲ့ပေါ့နော်သူတွေပေါ့သူတို့ရဲ့တာဝန်ကတော့ဒါပဲပေါ့နော်ပြည်내အစိုးရတွေအနေနဲ့ကဒါလည်းဒီចောင်းသားတွေကျောင်းကိုလာနိုင်ဖို့ကျောင်းတက်ရောက်ခွင့်ရှိဖို့ဆိုတော့နေရာမှာသူတို့ရဲ့ဟိုခန္ဓာအရေးအကြီးဆုံးပေါ့နော်အဓိကအရေးအကြီးဆုံးပေါ့အဲ့ဒီတော့အခါကျတော့မှဒီကလေးတွေရဲ့စာဝတ်နေကျောင်းကိုဘယ်လိုမျိုးလာနိုင်မလဲကျောင်းကိုရောက်လာဖို့ဆိုတော့အရင်ဦးဆုံးအဓိကအချက်ကသူတို့တွေလုပ်ပေးရမြင်းရဲ့အစိုးရကလုပ်ပေးရမယ်တာဝန်ပေါ့နော်အဲ့တော့ဆရာမတွေအနေနဲ့ကတော့ဟိုကိုရောက်တဲ့နေရာမှာဒီလိုသင်ကြားသင်ယူမှုအဆင်ပြေအောင်လုပ်ပေးရတဲ့အပိုင်းပေါ့နော်အဲ့ဒီတော့အခုဖက်ဒရယ်ပညာရေးစနစ်လို့ဖြစ်လာပြီဆိုရင်တော့ဆရာမတွေကကိုသင်ချင်တဲ့ကိုသွားချင်တဲ့နေရာမှာတကယ်ကိုလွတ်လပ်လပ်နဲ့လျှောက်ထားဝင်ရှိမယ်။နော်ဘယ်ဟိုဘယ်ကျောင်းကိုပညာသင်မလဲပေါ့နော်။ကိုတကယ်လို့ကိုကအဲကချင်ပြည်နယ်ကိုသွားပြီးတော့ပညာသင်ကျင်တယ်ဆိုလို့ရှိရင်လည်းအဲဒီကိုရဲ့လိုအပ်နဲ့ဖြည့်တင်းထားရမယ့်အရေးအချင်းတွေကိုဖြည့်ဆည်းထားဖို့လိုတယ်ပေါ့။နောက်တစ်ခုကကြတော့ကျောင်းသားတွေကိုပညာပေးတဲ့နေရာမှာဘယ်လောက်ထိကိုဘက်ကအရေးသွေးပြေဝပြီးတော့မှဘယ်လောက်ထိပေးနိုင်မလဲဆိုတာမျိုးပေါ့နော်။အဲ့ဒီအတွက်လည်းသင်ကြားသင်ယူရေးဆိုင်ရာကလေးတွေနဲ့ပတ်သက်လို့ပညာရေးသဘောတရားတွေဒီဟိုပညာရေးဟိုစိတ်ပညာတွေပေါ့နော်အဲ့ဒါတွေအားလုံးကိုဆရာမတွေက
လို့တက်ကြွအောင်နားလည်အောင်စကလေးတွေနဲ့ communication ကောင်းအောင်ပြင်ဆင်ထားရမယ်လို့ထင်ပေါ်ယူဆရပေါ့နော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။တော့ဒီငယ်တွေမှာရှိတဲ့အကြောင်းလေးအနေနဲ့ပါပြီးပြင်ရမယ်။ကျွန်တော်ဆရာမကြီးနဲ့ပါပြီးပြင်ရမယ်ဆိုတဲ့အပိုင်းပေါ့။အဲဒီလိုပဲကျွန်တော်တို့ဒီအခြေခံမှုတစ်ထဲမှာနောက်ထပ်ကဏ္ဍတစ်ခုကိုထည့်ပြီးတော့ပြောထားတာရှိတယ်။အဲ့ဒါပါလဲဆိုတော့ဒီပုဂ္ဂလိယကဏ္ဍတွေကပညာရေးကဏ္ဍမှာဝင်ပြီးဝင်ရောက်ပြီးတော့လောက်ကန်ခွင့်ဆိုတဲ့အပိုင်းပါတယ်ပေါ့နော်။ဆိုတော့အဲ့ဒီအပိုင်းနဲ့ပတ်သက်ပြီးတော့လည်းအသေးစိတ်လေးကိုကိုပုံမြတ်ကဆက်ပြီးတော့ပြောပြပေးပါအောင်ဗျ။ဒါကျွန်တော်တို့ဒီအပိုင်းဒီမှာပါတဲ့အတိုင်းပဲပေါ့။ပြည်နယ်အစိုးရတွေကဒီပြည်နယ်ပညာရေးကဏ္ဍမှာဒီအစိုးရကနေပြောမှပဲပညာရေးကိုဟိုလွှတ်ဆောင်ပေးရမျိုးမဟုတ်ပဲနဲ့ပုဂ္ဂလိကကဏ္ဍကိုခွင့်ပြုရမယ်ပေါ့နော်။အဲဆိုတော့ဟိုပုဂ္ဂလိကကဏ္ဍလို့ပြောတဲ့အခါမှာဒီကျွန်တော်တို့ကဘယ်လိုမြင်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုပညာရေးစနစ်တွေပညာရေးမှာပေါ့နော်။ဒီအစိုးရအကြောင်းနေပုဂ္ဂလိကအကြောင်းနေအပြိုင်ဆိုင်ဖြစ်လာပြီးတော့မှဒါပုံမကောင်းမွန်တဲ့အရေးတွေပြီးွားတဲ့အာမျိုးကိုသူ့ထံကအပြိုင်ပြေးလာနိုင်တဲ့အခြေအနေမျိုးကြီးရှိလာမယ်လို့ကျွန်တော်ကတော့ယူကြည့်ရပါတော့။ဟောဆိုတော့အဲ့ဒီဟာကဒါအကြောင်းသားတွေအတွက်တော့ဒါအင်မတန်ကောင်းနေပေါ့နော်။ဆိုတော့တင်ယူပိုင်းမှာပဲဖြစ်ဖြစ်တင်ကြားရေးစနစ်ပိုင်းဒီမှာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လက်တွဲလုပ်ငန်းဆောင်ရွက်တဲ့အခါတွေမှာပဲဖြစ်ဖြစ်ဒီစနစ်နှစ်ခုပေါ့နော်အစိုးရနေပေးနေတဲ့အစိုးရနေမှာထောက်ပံ့ထားတဲ့အကြောင်းတွေပုဂ္ဂလိကကဏ္ဍနေတွားနေအကြောင်းတွေဟာအချင်းချင်းပေါ်တော့ဒီသူတို့ဂျာမန်ပြင်ဆိုင်မှုကြီးဖြစ်လာပြီးတော့မှပိုကောင်းတဲ့ဟာကိုရဖို့အတွက်ဒါမျိုးကြီးဖြစ်လာမယ်ပေါ့နော်။ဆိုတော့ဒါတော့ကျွန်တော်ထင်တယ်။ကောင်းကျိုးကြီးပေါ့နော်။တစ်ဖက်မှာလည်းဆိုကျိုးအနေနဲ့မှဖြစ်လာမလို့ဆိုရှင်ဒီလူရီကခဏကြီးပေါ်လာတယ်။ဒါဒီလိုမျိုးစနစ်အကြောင်းတွေအချင်းချင်းမှပြင်ဆိုင်မှုကြီးရှိလာတဲ့အခါမျိုးမှာဆိုလို့ရှိရင်လည်းဒီပညာရေးကိုပေါ့နော်ထုတ်ကုန်တစ်ခုအနေနဲ့ဆိုချင်တာပညာရေးဟာစီးပွားစီပွားရေးတစ်ခုလိုမျိုးမဖြစ်သွားအောင်လို့လေဒီ view site တင်နေပေါ့နော်ဒါပညာရေးဆိုတာကဒီလူတိုင်းလက်လန်းမီရဲ့အစင်ပါပေါ့နော်ဆိုတော့ပြောချင်တာကတော့အစိုးရကနေပေးထားတဲ့အစိုးရကနေထောက်ပံ့မှုနဲ့ဖွင့်ထားတဲ့အကြောင်းတွေပါပဲဖြစ်ဖြစ်ပြည်ပုဂ္ဂလိကဖွင့်ထားတဲ့အကြောင်းတွေပါပဲဖြစ်ဖြစ်ကျွန်တော်တို့ဒီပြည်နယ်မှာနေတည်နေထိုင်နေတဲ့လူတွေပေါ့နော်လူတန်းစားအလွာအသီးပြည်ရနေဒီမှာလက်လန်းမီနိုင်တဲ့ပညာရေးစနစ်မျိုးဖြစ်ဖို့ရအရေးကြီးတယ်ပေါ့နော်ဒါကြောင့်မို့လို့လည်းဒီလိုမျိုးပညာရေးစနစ်မျိုးဖြစ်ဖို့ရအတွက်ကိုလည်းဒီပြည်နယ်ကနေပြီးတော့မှဒီသက်ဆိုင်အထောက်အရှိသူတွေပညာရေးကျွမ်းကျင်သူတွေထားမို့အဲဒီပုဂ္ဂလိကဆန္ဒနေမှာဥဆောင်လို့ရှာမယ့်လူတွေပါဝင်ပြီးတော့မှပညာရေးမူဝါဒတွေကိုဟိုကောင်းကောင်းမွန်မွန်ပေါ့နော်ချစ်ချစ်လေးကျွန်တော်ချမှတ်ထားဖို့လိုတယ်ပေါ့နော်နောက်တစ်ခုကပုဂ္ဂလိကကဏ္ဍထက်တွင်လိုက်ပြီးဆိုတာနဲ့ဒီပညာရေးကဏ္ဍနှစ်ခုမှာပေါ့နော်အစိုးရကနေဆောင်ပြီးသွားရဲ့စနေနဲ့ပုဂ္ဂလိကကဆောင်ပြီးသွားရဲ့အကြောင်းတွေပေါ့နော်အဲ့လိုအကြောင်းတွေနှစ်ခုကြားထဲမှာဒီပညာရေးပြီးနိုင်တဲ့ဟာစရန်ကြီးကွာခြားမှုမရှိအောင်လို့လည်းကျွန်တော်ကဆောင်ရဲ့ပေးရမယ်ပေါ့နော်ဆိုတော့သူကအကြောင်းတွေမှာတက်တဲ့အကြောင်းတွေအကြောင်းသားတွေပဲဖြစ်ဖြစ်ပုဂ္ဂလိကအကြောင်းတွေမှာတက်တဲ့အကြောင်းတွေအကြောင်းသားတွေပဲဖြစ်ဖြစ်ပေါ့သူတို့ရဲ့ဒီအရေးချင်းတွေကိုအများကြီးกว่าถัดว่ากว่าถัดว่าพี่มามาซัวจองนี่อ่ะเวปูก้องนี่เยปุกติกาจองนี่อ่ะเวปูก้องนี่ดาเมียวไม่หมดเป็นเนี่ยณแพทย์ลงอ่ะนี่มีมากพี่อ๋องรู้ทิ้งช้องหน่ายอ๋องรู้ปะเนาะดีอาคุณน่ะเปียวท่าได้อารมณ์ตัดสายดูอีพอเนี่ยเพชรสีอ่ะนี่มามูรีปองนี่โหสีแกนนี่ก็ฉะแมะพี่ออกมาติติชะชะลงส่งออกมาดูจนเราก็ยูซามีไปโอเคป่ะสรุปเราเนี่ยเฉยนี้ก็เลยเนเนดีก็ยောက်ลาไปสรุปเราနောက်ဆုံးပိတ်အနေနဲ့အပီဂန်နီယာမှာလို့ပဲပြောပြောကျွန်တော်တို့ဖက်ဒရယ်ပညာရေးစနစ်အကောင့်ထဲပေါ်တယ်လို့ပဲပြောပြောပေါ့ဆိုတော့အဲ့ဒီဟာကြီးအကောင့်ထဲပေါ်ဖို့ပီဂန်နီယာမှာဆိုလဲအခြေခံမူ1ကိုကျွန်တော်ကဆွေးနွေးရဆိုတော့အခြေခံမူ1ကိုအောင်မြင်အောင်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့အရေးကြီးဆုံးအနေနဲ့ဆိုရှင်ကျွန်တော်တို့ဘယ်အပိုင်းနေဖြစ်မလဲပေါ့အဲ့ဒါလေးတွေကိုမိကုံချုပ်အနေနဲ့ဆရာຫນွေကနေစာပြောပြပါအောင်အရေးကြီးဆုံးဒီကျွန်တော်တို့ဒီသက်ဆိုင်ရာပြည်နယ်ဆိုးရာတွေဒီကိုယ့်ရဲ့ဒီဒီနယ်ထဲမှာရှိတဲ့အရင်မြတဲ့ရလာတဲ့ကျွန်တော်ဘာနာငွေတွေကိုဒီပညာရေးအတွက်အားလုံးအသုံးပြုပြီးတော့ကျွန်တော်တို့ကဒီခုနပြောတဲ့ရည်သွေးပြည့်ဝသောခမဲ့ပညာရေးစနစ်ကိုအကောင့်တွေပေါ်ပေးရမယ်။နောက်တစ်ခုကဒီပုဂ္ဂလိကပညာရေးဖွင့်စည်းတွေလည်းပဲသူတို့နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီဝါဒတွေ၊ဆန်ရှင်ဆန်ညွန့်တွေဒီစီကံသတ်မှတ်ချက်တွေကိုဒါလည်းကျွန်တော်ရေးဆွဲပြီးတော့ဒီနယ်ဆိုးရွားနေတဲ့ပြဌာန်းပေးရပါမယ်။ဒါမှသာလည်းကျွန်တော်တို့ဒီအဆိုးရွားပညာရေးဖွင့်စည်းနဲ့ပုဂ္ဂလိကပညာရေးဖွင့်စည်းကြီးချာမှာကွာမှုနည်းသွားမယ်ကိုကျွန်တော်ယူဆပါရစေ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ညီမအစီအရောဖြည့်ဆွက်ပြီးတော့ပြောပေးပါအောင်ဗျဒီခုတော့ကျမတို့နိုင်ငံမှာလည်းဒီအခမဲ့ပညာရေးပေါ့အရေးသွေးပြေးွားတဲ့လွတ်လပ်ပြီးဒန်းတူညီများတဲ့ပညာရေးဖြစ်လာဖို့ဆိုလို့ရှိရင်တော့ဒီပြည်နယ်အစိုးရရင်းနေနဲ့ဘာတွေပြင်ဆင်ထားမလဲဘာတွေဟိုပြင်ဆင်ထားဖို့လိုလဲပေါ့နော်အဲ့ဒီမိကွန်းနဲ့ပတ်သက်ပြီးတော့ဒီပြည်နယ်အစိုးရရင်းနေနဲ့အဓိကအချက်ကတော့ကိုယ့်ပြည်နယ်တွင်ကိုယ့်ဒေသတွင်ဖွံ့ဖြိုးတိုးတက်ဖို့အတွက်ပေါ့နော်ပြည်သူတွေရဲ့လိုအပ်ချက်တွေအဓိကစောင့်ဝင်နေရတာအစအခြားအဓိကလိုအပ်ချက်တွေကိုဟိုသူတို့မှာဘာလိုအပ်နေလဲဆိုတဲ့ဟာကို
အနည်းကသိအောင်လုပ်ရမယ်ပေါ့နော်အဲ့ဒီဟာတွေကိုဖြည့်ဆည်းပေးနိုင်မှသာလျှင်ကျမတို့ပညာရေးကျန်းမာရေးဆိုတာပို့ပြီးတော့မှအရေးသွေးမိအောင်ဖြည့်ဆည်းလို့ရမှာပေါ့နော်အဲ့ဒီလိုဖြည့်ဆည်းဖို့ဆိုလို့ရှိရင်လည်းပညာရေးအတွက်ရောဒီပညာရေးအသုံးစရိတ်တွေပညာရေးအသုံးစရိတ်တွေဘယ်လိုမျိုးခွဲဝေပြီးတော့သုံးဆွဲမလဲပေါ့နော်နောက်တစ်ခုကကြတော့ပညာရေးအတွက်ဒီသင်ကြားသင်ယူမှုအတွက်ခုဟိုလက်ရှိပေါ့ကိုပြည်နယ်တွင်အခြေအနေနဲ့ဟိုချိန်ဆပြီးတော့မှပေါ့နော်ဒါတွေကိုဘယ်လိုမျိုးသုံးဆွဲမလဲခုနကတော့ပြောသလိုပေါ့နော်ဟိုပညာရေးမှာကျမတို့ဒီကျောင်းတွေမှာဟိုကျောင်းဆောင်တွေလိုအပ်နေသလားမဟုတ်ဘူးကဆက်ဆက်မအင်အားဟိုကျောင်းသားအင်အားဒါတွေကကန့်ညီမှုရှိရလားပေါ့နော်ဒီဆက်ဆက်မတွေနဲ့ဟိုပတ်သက်ပြီးတော့လဲဆက်ဆက်မတွေအပေါ်မှာဘယ်လောက်ထိဟိုဖြည့်ဆည်းပေးနိုင်မလဲပေါ့ဆက်မတွေရဲ့ဟိုလိုအပ်ချက်တွေကိုလဲဘယ်လောက်ဖြည့်ဆည်းပေးနိုင်မလဲဒါမှသာလျှင်သင်ယူသူရောသင်ကြားသူရောရဲ့ဟိုလိုအပ်ချက်တွေကဟိုပြည့်စုံနေမှသာလျှင်ပေါ့နော်သင်ကြားရေးပို့ပြီးတော့ဟိုအရေးသွေးကောင်းမွန်တဲ့သင်ကြားရေးဖြစ်လာမှာပေါ့နော်ဒါကြောင့်မလို့ဒီပညာဆိုရရဲ့အနေနဲ့ကတော့ဒီပညာရေးအသုံးစရိတ်တွေဘယ်လိုခွဲရအောင်ဆွဲမလဲပြီးတော့ကိုယ့်ရဲ့ data တွေရှိတဲ့ engineering မှာရှိတဲ့နေထိုင်သူတွေကိုဘယ်လိုမျိုးဟိုလိုအပ်ချက်တွေကိုဘယ်လိုဖြည့်ဆည်းပေးရမလဲပေါ့နော်ဒါတွေကိုပြင်ဆင်ထားဖို့လိုရဲ့လို့ယူဆပါတယ်ကိုပုံမြတ်ပေါ်ပြည့်စွက်ပြီးတော့ပြောပေးပါအောင်ဗျအာဒါကျွန်တော်တို့ဒီအခြေခံမှုတစ်ကိုကျွန်တော်တို့ဒီပြည်နယ်ဆိုရာနေပြီးတော့မှပြည်နယ်ဆိုရာနေမှပြည်နယ်ရေးအတွင်းမှာပေါ်ဆောင်မှုအတွက်ဆိုလို့ရှိရင်ရှေ့မှာဆရာနဲ့ဆရာမပြောပါဒီလေအရေးကူမှာပြည့်စုံနေပါဘောနော်ကျွန်တော်အနေနဲ့ထပ်ပြီးမှပါပြောဖြည့်ဆက်ပြောဆရာအနေနဲ့ဆိုလို့ရှိရင်တော့ဒီအခြေခံမှုတစ်မှာပါတဲ့အတိုင်းပဲဘောနော်ဒီကျွန်တော်တို့ဒီ pre hire ရေးဖြစ်နေတဲ့ကာလမျိုးမှာပဲဖြစ်ဖြစ်ပုံမှန်ချိန်နေမှာပဲဖြစ်ဖြစ်ဒီသူ့ရဲ့စီရင်စုတွေမှာရှိနေရဲ့ပြည်သူပြည်ညာရေးရဲ့ပညာရေးကိုအမှခံချက်ပြရမယ်အချက်ကိုအကောင့်တွေပေါ်ဖို့အတွက်ပြည်ညာအစိုးရအနေနဲ့ဘာလို့တင်တယ်လဲဆိုလို့ရှိရင်ဒီဟိုအရင်ကျွန်တော်တို့ပညာရေးစနစ်တွေတုန်းကလူမှုလို့ပဲပညာရေးဌာနဖွဲ့စည်းပြီးတော့မှဒီအထက်အောက်ပုံစံနဲ့တွားနေကြောင်မျိုးမဟုတ်ပဲနေပေါ့နော်အခြေခံပညာကျောင်းတွေအတွက်ဆိုလို့ရှိရင်လည်းဒါသူ့ရဲ့တက်ဆိုင်နဲ့တောင်းအချုပ်ကြီးကောင်စီရေမြို့နယ်ပညာရေးအဖွဲ့လူမျိုးတွေဖွဲ့စည်းပေးပြီးတော့မှဖွဲ့စည်းပေးပြီးတော့ဖြစ်ဖြစ်ပေါ့နော်အဲကျွန်တော်တို့ဒီအစီအမံပညာကဏ္ဍမှာရှိရတဲ့တက်ကူကိုကောလိပ်တွေအတွက်ဆိုလို့ရှိရင်ဒီ category quality တွေအတွက်သူတို့ရဲ့တက္ကသိုလ်အချို့ကြီးကောင်စီဖွဲ့စည်းပေးပြီးတော့မှအဲ့ကောင်စီတွေကိုသူတို့ရဲ့ဒီတောင်းနေစာတင်ချောင်းနေတက္ကသိုလ်တွေကိုစီမံခန့်ခွဲဖွင့်နေပေးတင်နေပေါ့နော်အဲ့လိုစီမံခန့်ခွဲဖွင့်နေပေးဖို့အတွက်နေဆိုရရင်ဒီနေ့အချို့ကြီးကောင်စီတွေရပဲဘိုင်းခီးလုပ်ပိုင်းခွင့်ရှိပါမယ်ဆိုရဲအပိုင်းကြီးအဲ့လိုအပိုင်းကြီးအတွက်ဒီမူဝါဒတွေရေးဆွဲခိုင်ခိုင်မာမာရေးဆွဲပြဋ္ဌာန်းဖို့ရဲ့တောက်ဝင်ချလို့ရှိရင်ကိုယ့်ရဲ့ပြည်နယ်အတွင်းမှာရှိတဲ့ပြည်နယ်သူပြည်နယ်သားတွေရဲ့ပြည်ပွားပြည်သူပြည်သားတွေရာဘာတွေကိုအဓိကတင်ချဖို့လိုအပ်နေလဲဘာတွေကိုတင်ချပေးလို့ရှိရင်သူတို့အနေနဲ့လက်တွေ့ပေါ်မှာအသုံးချလို့ရနိုင်မလဲဆိုတဲ့အားလို့ဟိုချုပ်တင်ပြောမှပြည်သားထားတင်နေလို့ကျွန်တော်အနေနဲ့ယူဆပါရခင်ဗျာကဲပါဟုတ်ကဲ့ပါဗျအဝလီယာကန္နာကြီးလည်းကျွန်တော်ပါတယ်နောက်သရှိပညာရေးစနစ်ရဲ့အချို့ဖြစ်တယ်ဗောနော်နောက်ကျွန်တော်ပါရစရာဆိုင်ရာကဲ့ခဲကိစ္စကြီးကြောလွားနိုင်ဖို့လေနောက်ပြည်နယ်ဆိုရရေလောက်ပိုင်းခွင့်ဗောနော်ပြီးတော့လှုပ်ဆောင်ပေးရမယ့်တာဝန်လေးဝတ္တရားလေးဗောနော်နောက်ခုနပြောတဲ့ကောင်စီအကြောင်းကောင်စီရေးပုတ်ဖွဲ့ပညာရေးဆိုင်ရာပုတ်ဖွဲ့ဗောနော်နောက်နေဗျူဟာတွေမဟာဗျူဟာတွေဒီအပိုင်းကြီးကျွန်တော်တို့ဟိုလှုပ်ဆောင်ရမယ်ဆိုတဲ့အပိုင်းကိုဆွေးနွေးခဲ့တာဗောနော်ကျွန်တော်ဒီနေ့ဟိုဆွေးနွေးပွဲအနေနဲ့အချိန်ကစီပြီဆိုတော့ကျွန်တော်တို့ဒီနေ့အခြေခံမှုတက်အကြောင်းဆွေးနွေးရပိုင်းတော့ကျွန်တော်တို့ဒီမှာခဏလောက်ရပ်ကြပါမယ်နောက်ပိုင်းအခြေခံမှုတက်တဲ့ပတ်သက်တဲ့အပိုင်းတွေရောနောက်ပြီးတော့ပင်ဂျန်နီယာမမဆိုလို့ရှိရင်ကျွန်တော်တို့ကဘူပါအောင်လို့ပဲပြောမလားအဲ့ဒါကကျွန်တော်69ချက်လောက်ရှိရေပေါ့နော်ပြီးတော့တကယ်အခြေခံမှုဆိုလို့ရှိရင်ကျွန်တော်10ချက်ရှိတာ哦အဲ့တော့ဒီနေ့ကတော့ကျွန်တော်ဆွေးနွေးတာဒီအခြေခံမှုတက်ပေါ့နောက်ပိုင်းနေမှာလည်းကျွန်တော်တို့အခြေခံမှုတွေကိုဆက်ပြီးတော့ဆွေးနွေးကြမယ်ပေါ့နောက်ပိုင်းအပိုင်းနေကြလို့ရှိရင်ဆက်ပြီးတော့ကျွန်တော်တို့ဆွေးနွေးပါမယ်အဲတော့ဒီနေ့လာပြီးတော့ဆွေးနွေးပေးတဲ့သူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်ဓာတ်ထောင်ပေးခဲ့တဲ့လူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်နောက်တစ်ပိုင်းကြမှာပဲထပ်ပြီးတော့တွေ့ကြပါလို့ကြာကျေးဇူးတင်ပါတယ်ကြာအားလုံး